ားလုံးပဲမင်္ဂလာပါရှင် Alex Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအကားစော်ရေးသားထားတယ်စုံမကြီးဒေါ်ပြင်းနဲ့တာရဲတွင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ညရောက်တဲ့အခါမဲပြင်းအိပ်ပျော်နေတဲ့ခိုင်ခေါ်တဲ့တစ်ခုကိုနားထဲမှာကြားရတယ်မဲပြင်းဒီဟုလားငါစီဟုလားကဲ့မဲပြင်းမှာအိမ်နေရာမှာထားလိုက်ကခေါ်တန်ကိုနားဆွနေမိတယ်ငါ့ကိုခေါ်နေတာပဲမဲပြင်းကစူးစမ်းကျင်နာမှုအိမ်ရာမှာအသာထပြီးခေါ်တန်နောက်ကိုလိုက်လာခဲ့မိတယ်ခေါ်တမငွေရောင်နန်းဆောင်ကြီးအပြင်ဘက်ရွှေရောင်နန်းဆောင်ကြီးအပေါ်ကိုတက်တဲ့လေကားမှာကြားနေရခြင်းဖြစ်ပါတယ်။မေပြင်းတယောက်လေကားကိုရောက်တဲ့အခါခေါ်တမရွှေရောင်နန်းဆောင်ဝင်တကားကြီးနောက်ွယ်မှာထပ်ပေါ်နေခြင်းဖြစ်ပါတယ်။မေပြင်းဒီဟုလားမိ ਉ ငါစောင့်နေကြပြီ။မေပြင်းမှာရွှေရောင်တကားကြီးကိုလက်နဲ့ထိမင်းလို့လှမ်းရွယ်လိုက်စမှာပြီ။ရွှေရောင်နန်းဆောင်တကားကြီးမှာဂျင်းကနေမီလီရဲ့ပွင့်ထွက်သွားတယ်။ရွှေရောင်တကားကြီးအနောက်မှာတော့မေရောကရက်နေကမဲပြင်းကိုစူးစူးဆိုင်ဆိုင်ကြည့်နေလျက်မဲပြင်းညဒီမှာဘာလုပ်နေရလဲဟိုလေအတန်တခုကြားရသလားလို့ရွှေရောင်နန်းဆောင်ကိုမင်းတို့တွေဝင်ခွင့်မရှိဘူးလို့ပြောထားရမဟုတ်လားတွားအခုပြန်ပြီးတော့အိတ်တော့မဲတော်မှာမဲပြင်းတကားမှမကြုံဘူးလောက်အောင်ဒေါသထွက်နေရမို့မဲပြင်းမှာကြောက်ကြောက်လန့်လန့်နဲ့ဖီကားကြီးတိုင်းပြေးစင်လာခဲ့ပါတော့တယ်မနက်ခင်းမိုးလင်းစာချိန်ရောက်တဲ့အခါရှင်ဦးကကလေးချီလျက်မဲတော်ထံကိုရောက်လာတယ်ရှင်သူငါနဲ့စီကကျန်းတဆောင်ငှားကြံလို့ငှားလေဘာကျန်းငှားမှာလဲဒိဗ္ဗကျန်းဆိုတဲ့ကျန်းတဆောင်နဲ့မှရှိသလားမေရောကကောင်းကြီးလျက်ဒိဗ္ဗကျန်းဆိုတာနတ်ဘုံနဲ့နတ်ဆွမ်းတွေရရှိအောင်ကျင့်ကြံနိုင်တဲ့ကျန်းတစ်ခုပဲဒါနဲ့အမတော်ကဘာဖြစ်လို့ဒီကျန်းကိုစိတ်ဝင်စားနေရလဲငါလည်းနတ်ဆွမ်းတွေရှာအောင်ကျင့်ကြံလို့ပါရှင်သူရဲ့ဟုတ်တော့အခုလေအမတော်ကနတ်မဟုတ်လားရောဒေတာမြောက်ပိုင်းတခွင်ကိုအပိုင်စားရတဲ့ရောကတော်အမညာအခုဘာစိတ်ကူးတွေပေါလို့ဒိဗ္ဗကျန်ကိုလိုချင်တာလဲရှာမရှိပါနဲ့ရှင်ထူးရဲ့နေမငားကျင်မှုဆိုရင်လည်းမငားဘူးလို့ပြောလိုက်စမ်းပါအင်းလေအမရင်ဆိုတော့လေမငားလို့ကောင်းမလားမေရောကရွှေတိချထားတဲ့စားထဲတက်တာပုံးကြီးအနည်းကိုတိုးကပ်သွားလိုက်ပါတယ်ပြီးနောက်အဲ့ဒီတက်တာပုံးကြီးကိုလက်နဲ့ပွတ်တက်လိုက်တဲ့အခါတက်တာကြီးမှသူ့အလိုလိုပွင့်ထွက်သွားတယ်မေရောကတက်တာတွင်းကိုကြည့်လိုက်ရင်အံ့ဩသွားလျက်အလိုဒီထဲကဒိဗ္ဗကျန်ကဘယ်ကိုရောက်သွားတာလဲဟုတ်လို့လားရှင်သူရဲ့နေတနေရမှာအထားများမှားတာမဟုတ်ဘူးလားမဖြစ်နိုင်ပါဘူးအဲ့ဒီကျန်းကိုဟောရီတက်တာကြီးထဲမှာတည်တည်ကြကြတိမ့်ထားခဲ့တာပါအခုဘလို့လုံပြီးမရှိတော့တာလဲခင်ဦးကမျက်စိပြက်မျက်နှာပြက်နဲ့ဒါဆိုတယောက်ယောက်ကများခိုးယူသွားလားအမကတော့အတွေးကြောင်နေစမ်းပါပြီဒါလောက်လုံကြုံနေရွှေနန်းဆောင်နေကိုဘယ်သူကလာပြီးတော့ခိုးဝယ်ရင်းပါလဲငါညမဒါတော့ညံ့သွားပြီငွေရောင်နန်းဆောင်ထဲမှာညီရဲ့မွေးစားသမီးလေးတွေရှိတယ်မဟုတ်လားသူတို့ကဒီနန်းဆောင်တွေကိုမဝင်ရဲပါအောင်မတော့ရဲ။ဝင်နေပဲထားပါအောင်။ဆုံးပညာနဲ့ချိတ်ပိတ်ထားတဲ့တက်တာကြီးကိုဖွင့်တက်အောင်မှရမှာမဟုတ်လား။တက်ကောက်ဝါကောက်သာအကဲခတ်လို့လွယ်တယ်။လူစိမ့်ဆိုတာအကဲခတ်လို့မလွယ်ဘူးလို့ပြောကြတယ်မဟုတ်လားရှင်သူရဲ့။ငါထင်တော့ညီရဲ့သမီးတွေထဲကပညာထက်တဲ့တယောက်ယောက်ကများလာပြီးခိုးယူသွားတာများလား။မေရောမရမန်နိညာကမေပြင်းတယောက်ရွှေတကားကြီးနီးကိုရောက်လာခဲ့တာကိုသတိရသွားကတစ်ချက်တွေးတော့နေမိတယ်။မဖြစ်နိုင်ပါအမတော်ရဲ့ဖြစ်နိုင်တာမဖြစ်နိုင်တာအတားထားကျန်းတဆောင်ပျောက်သွားပြီဆိုတော့ရှာရဖွေးရတော့မယ်မဟုတ်လားမပြေတော့ကံရရှိဆိုသလိုကလေးတွေကိုလည်းအလျှော့မပေးပဲတိတိကျကျရှာဖွေးကြည့်တဲ့နေကောင်းပြီလေအမတော်ဒါဆိုကလေးတွေစီမှာသွားရှာကြည့်ကြတာပေါ့မေရောနဲ့ရောကတော်မှာကလေးများအိတ်ဆက်တဲ့နန်းဆောင်တွင်ကိုလာခဲ့ပါတယ်မိုးလင်းကားစားချိန်မှုကလေးတချို့မှနိုးနေကြတော့လေတချို့မှတော့အိတ်ဆက်နေကြစေဖြစ်တယ်မေရောကအစာဝင်ဝမှာခါထောက်ရက်လိုက်ပြီးနောက်လက်တစ်ဖက်ကိုဝှေ့ရမ်းလိုက်တယ်။ထို့အခါဝေတင်ပြူဖျားကြီးများကအိတ်ဆက်နေတဲ့ကလေးများကိုခါချလိုက်ကသူ့လိုလိုရှုပ်သိမ်းသွားပါတယ်။အိပ်ပျော်နေတဲ့ကလေးများလည်းအားလုံးလန့်လို့သွားကြတယ်။မေရောကအနားမှာရှိတဲ့ငွေသားတိုင်လုံးကြီးကိုလက်နဲ့ပုတ်လိုက်တဲ့အခါတိုင်လုံးကြီးစီမှာထောင်ကနေအတန်ကြီးတစ်ခုကကျဲလောင်စွာမြည်ဟီးသွားပါတယ်။ကဲအားလုံးပဲနားထောင်ကြ။ငါနန်းဆောင်မှာအမျက်တနိုးသိမ်းထားတဲ့ကျန်းတဆောင်ညကခိုးယူခံရတယ်။မင်းကလေးများမှထိတ်လန့်သွားကြတယ်။အဲ့ဒါမင်းတို့ထင်မှာဒီကျန်းစာကိုယူထားရလို့ရှိရင်အခုချက်ချင်းဝန်ခံလိုက်ပြီးတော့ငါကိုပြန်အပ်မယ်ဆိုရင်အပြစ်တွေကိုရှော့ပေါ်ပေးမယ်မိန်းကလေးများတယောက်မှတုတ်တုတ်မြပဲမလုပ်ဘူးမေရောကရှေ့ကိုတလန်းချင်းလှမ်းတက်လာပြီးတကယ်လို့ငါရှာတော့မှအဲ့ဒီကျန်းကိုတွေ့ရတယ်ဆိုရင်ခိုးရဲလို့သားရဲတွင်ကြီးတဲ့ကိုချပြီးတော့အပြစ်ပေးမယ်မိန်းကလေးများမှတုံရင်ထိတ်လန့်သွားကြတယ်မေရောကလက်တစ်ဖက်ကိုဝေးရင်လိုက်တဲ့အခါဝေးရောင်တစ်ကောက်ဖားများမှသူအလိုလိုပြန်တန်းလာကြပြီမေရောရဲ့ရှေ့မှာစုပြုံကရောက်ရှိလာကြတယ်မေအိုးနဲ့မောင်ပေါ်
သူတို့ရဲ့တကောက်ပါတွေမှွေနောက်ပြီးရှာကြစမ်းမေရောအမိတ်ပေးလိုက်တဲ့အခါမောင်ဘွားတကောက်ပါတစ်လုံးကိုကင်ဆယ်လိုက်ကမေရောရှေ့မှာချပစ်လိုက်ပါတယ်မေရောကတကောက်ပါကိုလက်ညှိုးထိုးလိုက်တဲ့အခါတကောက်ပါမှာသူ့လိုလိုအဖုံးပွင့်သွားတယ်မောင်ဘွားကတကောက်ပါအတွင်းရှေ့ပစ္စည်းတွေကိုလှန်လောရှာဖွေလိုက်ရင်မရှိပါဘူးမေရောဒီလိုနဲ့မေဦးနဲ့မောင်ဘွားမှာတကောက်ပါမျိုးကိုရှာဖွေရင်နောက်ဆုံးတော့မေပြင်းရဲ့တကောက်ပါလှဲ့ကိုရောက်လာတယ်မေဦးကတကောက်ပါအတွင်းလှန်လောရှာဖွေပြီးတော့ထမင်းတထဲကိုဆွဲယူကြည့်လိုက်ရာထမင်းကောက်တွင်းမှာနှစ်ယောင်ကျန်းကကျန်းပြင်ပေါ်ကိုတောက်ခနဲပြုတ်ကြလာတယ်။မောင်ဘွားထိုးကျန်းကိုဆွဲယူလိုက်ကမေရောထံကိုပြေးရလိုက်တယ်။မေရောကကျန်းကိုတေးချကြည့်လိုက်တဲ့အခါပျောက်ဆုံးသွားတဲ့ဒိဗ္ဗကျန်းဖြစ်နေအောင်တွေ့ရတယ်။မေပြင်းမင်းဒါဘလို့ရှင်းပြမလဲ။မေပြင်းမှာကြောက်ရွံ့တဖြစ်တုန်လှုပ်နေမိတယ်။မဟုတ်ပါဘူးမေမေကြီး။ဒါသမီးလောက်တာမဟုတ်ပါဘူး။ထိုးကရှင်ထိုးကမေပြင်းညီကိုငါညမကပါစားပေးထားရေးဆိုပြီးညီကခုခိုးရဲဝတ်တဲ့အလုပ်ကလှုပ်တက်နေပြီလားဟဲ့မေရောမှာမေပြင်းလက်ကိုဆွဲလိုက်ပြီးတော့မေပြင်းညီကအပြင်းမှတင်လာခဲ့တဲ့ပညာတွေကပိုဆွမ်းနေဆိုပြီးတော့အခုငါနန်းဆောင်ကိုခိုးဝင်ငါစည်းကမ်းတွေချိုးဖောက်ပြီးတော့လှုပ်ချင်နေတယ်လို့လုပ်နေပေါ့လေဟုတ်သလားမဟုတ်ပါအောင်မေမေကြီးဒီကျန်းကသမီးခိုးတာမဟုတ်ပါဘူးဒီကျန်းကဟော့ဟိုကရောကြော်ပေးတာပါရှင်ဦးကမျက်လုံးပြူသွားပြီးတော့အောင်မဲဒီကောင်မလေးကခိုးတက်ဝက်တက်ရောင်တယ်မကဘူးလိန်လဲလိန်ပြောတက်သေးတာပဲဟဲ့မေပြင်းငါကညီကိုဘာကိစ္စနဲ့ဒီကျန်းကိုပြရမှာလဲဟဲ့မေရောကခေါင်းငိတ်လိုက်ကမေပြင်းညီဘာမှမပြောနေတော့ဒီကျန်းကိုခိုးယူခဲ့တဲ့အတွက်ညီကိုငါအပြစ်ပေးရလိမ့်မယ်ရှင်သူနင်ကနကပြောတော့ဒီကျန်းကိုခိုးထားရလို့တားရဲတွင်တယ်ပြစ်ချမယ်လို့ပြောခဲ့တယ်မဟုတ်လားမေရောမှရှင်ဦးစကားကြားတဲ့အခါထိတ်ထိတ်ပြပြဖြစ်သွားတယ်အမတော်ရဲ့ဒီရွယ်ကလေးကိုတာရဲတွင်နေပြစ်ချရမယ်ဆိုတော့ဗာလဲရှင်သူညီကအညီစကားမတီးတော့ဘူးလားမင်းတို့တယောက်လုံနေပြီးကို့နှုတ်ကထွက်တဲ့စကားကိုတောင်းဝင်မယူနိုင်တာသူများတွေတင်ရှက်စရာကြီးအေးပြီးတော့ကို့မွေးစားသမီးဖြစ်နေလို့ပြစ်တံကိုရှော့ပေါ်ပေးလိုက်တယ်ဆိုတာကလည်းလူကြလို့မကောင်းပါဘူးအေးနောက်တစ်ခုကတော့တကယ်လို့များညီကမေးပြင်းကိုအပြစ်မပေးလိုက်ဘူးဆိုရင်ဟော်ရီနန်းဆောင်ကြီးကမင်းကလေးတွေအကုန်ညီရဲ့ရွှေနန်းဆောင်တွေကိုခိုးဝင်သွားလာကြပြီ။ညီရဲ့အဖိုးတန်ပစ္စည်းတွေအလုံးကိုခိုးယူစော်ကစားကြလိမ့်မယ်ဟဲ့။မေရောမမေပြင်းကိုငုံကြည့်ရင်းနဲ့တွေ့ဝင်နေတယ်။ရှင်ထုကအနားကိုကတ်လာကငါကညီကိုကောင်းစေချင်လို့ပြောတာပါရှင်ထုရဲ့။အလုံးကိုမှတ်လောက်သားလောက်ဖြစ်သွားအောင်လို့မေပြင်းကိုနမူနာအနေနဲ့အပြစ်ပေးပြလိုက်မှတော်ကကြမယ်ရှင်ထုရဲ့။မေရောမတပြင်းတစ်ချက်ချလိုက်ပြီးတော့မေပြင်းဒီနန်းသုံးဆောင်မှာငါထုတ်ထားတဲ့စည်းကမ်းကိုပေါပြရေးတဲ့သူမရှိသေးဘူးဟဲ့ပြီးတော့ငါကိုရိုင်းရလဲပုတ်ကိုရေးရခင်မမှုထက်စီကံပိုအလေးထားတာမို့လို့စီကံဖောက်ပြတဲ့အခါငါသွေးသားပဲဖြစ်ဖြစ်ငါဆွေမျိုးပဲဖြစ်ဖြစ်ငါကခွင့်မလွတ်တတ်ဘူးဆိုတော့အလုံးအသိပဲဒါကြောင့်ဟောရီဒိဗ္ဗကြံခိုးယူမှုအတွက်ညီကိုငါအပြစ်ပေးရနိုင်မယ်မေပြင်းမေပြင်းမှာတပတ်သက်ဆွတ်ဆွဲကကြောက်ချခံရလို့တကူလုံးလဲထုတ်ပူနေကဘာလို့လို့ဘာကံရမှန်းမသိအောင်ဖြစ်နေတယ်မေပြင်းကိုကုချက်ချင်းဖမ်းချုပ်ပြီးတော့သားရဲ့တွင်ကြီးတွေကိုဖြစ်ချလိုက်စက်ဟိမေဦးနဲ့မောင်ပေါ်မှာမေရောမိတ်ပြီးတော့လဲမယုံနိုင်အောင်ဖြစ်နေမိတယ်မေဦးကအနောက်ကတ်လာပြီးမေရောဒီရွယ်ကလေးကိုသားရဲ့တွင်နေပြစ်ချမယ်ဆိုတာသူ့ကိုတက်ပြစ်တာနဲ့အတူတူပဲနော်မေရောရဲ့ဟဲ့မေဦးနင်ကငါပြောတာကိုမနာခံဘူးလားနင်ငေါအာခံကျင်တာလားမဟုတ်ပါအောင်မေရောမဟုတ်ဘူးဆိုရင်လဲအခုချက်ချင်းမေပြင်းကိုသားရဲ့တွင်နေကိုပြစ်ချလိုက်စက်ဟိမေဦးနဲ့မောင်ပေါ်မှာမေရောမိတ်ပေးတော့လဲမယုံနိုင်အောင်ဖြစ်နေမိတယ်။မေဦးကအနောက်ကလာပြီးတော့မေရောဒီရွယ်ကလေးကိုတားရဲတွင်နေပြစ်ချမယ်ဆိုတာသူ့ကိုတက်ပြစ်တာနဲ့အတူတူပဲနော်မေရောရဲ့။ဟဲ့မေဦးနင်ကငါပြောတာမနာခံဘူးလား။နင်ငေါအာခံချင်တာလား။မဟုတ်ပါအောင်မေရော။မဟုတ်ဘူးဆိုရင်လဲအခုချက်ချင်းမေပြင်းကိုဖမ်းချုပ်ပြီးတော့တားရဲတွင်နေကိုချလိုက်တော့မေဦးမှမလုံရက်တော့လဲမေရောမိတ်ကြောင့်မေပြင်းအားနဂါးကြော်ခွင်တစ်ခုဖြင့်ဖမ်းဆီးချုံနှောင်လိုက်ပါတယ်။ပြည့်တဲ့ခါမှာဝင်ရောက်နန်းဆောင်ကြီးအောက်ကိုဆင်းလာကြတယ်။အနောက်မှာမေရောအပါဝင်မိန်းကလေးများမှလည်းတန်းစီလျက်လိုက်ပါလာခဲ့ကြပါရယ်။ဝင်နန်းဆောင်ကြီးရဲ့အနောက်ဘက်တောင်ကုန်းကလေးတစ်ခုအပေါ်ကိုတက်ခဲ့ကြတဲ့အခါတောင်ကုန်းလေမှာခြိုင်ဝန်းကြီးတစ်ခုဖြစ်ပေါ်နေတယ်။အဲဒီခြိုင်ဝန်းကြီးကိုတစ်လုံးတိုင်ကြီးများဖြင့်ပက်ပက်လေးကာရန်ထားတယ်။မေဦးကမေပြင်းကိုခြိုင်ဝန်းလေကိုလှမ်းပြစ်သွင်းလိုက်ပါရယ်။မေပြင်းမှာမြေကြီးနဲ့ထိတွေ့တဲ့အခါမှာငကကြော့ကွင်းကရောကြသွားကဒီပေါ်မှာပျောက်ွယ်သွားတယ်။ခြိုင်ဝန်းကြီးတစ်ခွေမှာတော့အယိုးစုများနဲ့ပြည့်နှက်နေပါတယ်။အယိုးကောင်းကွန်များအယိုးဖြူဖြူများနဲ့နှံယိုးချွန်ချွန်များမှာ
မြေပေါ်မှာပြန့်ကျင်းနေပါတယ်။မဲရောကတလုံးကြီးတစ်ခုထိတ်မှမတက်ရင်လိုက်ပြီးတော့မဲပြင်းဒီနေရာကမင်းရဲ့အပြစ်တွေအတွက်ပြန်လည်ပေးဆက်ရမယ့်နေရာပဲ။အရင်ကတော့အပြစ်ကြီးကြီးကျူးလွန်ထားကြတဲ့ရာဇဝတ်သားတွေကိုပြစ်ဒဏ်ပေးစီရင်တဲ့နေရာပဲ။မင်းဒီနေရာကနေလွတ်မဲ့လမ်းနှစ်လမ်းပဲရှိတယ်။တလမ်းကတော့ဟော်ရီတားရဲတွင်းကြီးတွေကတားရဲကောင်ကြီးရဲ့တပ်ဖြတ်တောင်ခံရပြီးတော့တည်သွားတာပဲ။နောက်တလမ်းကတော့တားရဲကောင်ကြီးကိုတီအောင်တက်ပြီးတော့မင်းရဲ့ဖြူစင်မှုကိုတက်တည်ပြတဲ့နီးလမ်းပဲ။မဲပြင်းကမဲရော့ကိုမော့ကြည့်ပြီးတော့ကျုပ်ဖြူစင်နေမဲရော့ကျုပ်အဲ့ဒီကျန်းစာကိုမခိုးယူခဲ့ဘူး။ဒါကကျုပ်ကိုတက်တက်ချောက်ချခံရတာ။မဲရော့ကလက်နှစ်ဖက်ကိုဘေးကိုစန့်တန်းလိုက်ပြီးဒါဆိုရင်လေဒီတားရဲကောင်ကြီးကိုတက်ပြီးတော့မင်းရဲ့ဖြူစင်မှုကိုတက်တည်ပြပြီးတော့မင်းကလေးများအားလုံးကလည်းတလုံးတိုင်များကြားမှချောင်းကြည့်ကြတယ်။ထို့အခိုက်မဲဦးနဲ့မောင်ပေါ်မှာမဲရော့ထံကိုအပြေးလာခဲ့တယ်။မဲရော့ကြီးတိတိကျကျပြန်စင်းစားသုံးသက်ပါအောင်။ငါကဘာကိုသုံးသက်ရမှာလဲ။ဒီကျန်းကိုမဲပြင်းကလေးခိုးရဆိုတာလုံးဝကိုမဖြစ်နိုင်ပါအောင်ပဲတော့။လက်ဖို့လက်ချက်မိနေတာတောင်မှမင်းတို့ကသူ့ကိုကောက်ွယ်ပေးနေချင်းရအောင်။သူကမင်းတို့ဘာတွေပေးထားလို့လဲ။မဟုတ်ပါအောင်ပဲတော့။မဲတော်ရဲ့မှားရွံ့တဲ့ယူဆချက်ကြောင့်အပြစ်မဲ့တဲ့ကလေးတယောက်အသက်ဆုံးသွားမှာစိုးရိမ်လို့ပါ။ပြောစမ်းပါအောင်။မင်းတို့ကဘလို့ယူဆထားကြတယ်လဲ။မဲဦးကကောင်းကျင်လိုက်ပြီ။တစ်ချက်ကတော့မဲပြင်းကလေးကကဝေကြီးတွေစီကပညာတွေတက်လာခဲ့တယ်ဆိုပေမဲ့တိတိကျကျစနစ်တကျတင်ထားတာမဟုတ်တာရဲ့ပြီးတော့ဒီနန်းဆောင်ကြီးရဲ့အကြောင်းတွေကိုမသိသေးတာရဲ့ကြောင့်သူ့ပညာဘလောက်ဆန်းဆန်းရွှေနန်းဆောင်တကောင်ခိုးဖွင့်နိုင်မှာမဟုတ်ပါဘူးဒါပဲလားမဲဦးကလက်နှစ်ချောင်းထောင်လိုက်ပြီးတော့နောက်တစ်ချက်ကတော့မဲပြင်းကလေးကနန်းဆောင်တွေကိုခိုးဝင်လို့ရှာတယ်ဆိုရင်တောင်မှဒိဗာကျန်ထားရနေအောင်သိနိုင်ဖို့မလွယ်ပါဘူးမဲတော်ရဲ့ရွှေနန်းဆောင်တွေမှာတခြားဖို့တန်ထူးဆန်းတဲ့ပစ္စည်းတွေအများကြီးရှိနေရေးသားနဲ့ဘာဖြစ်လို့စားတိုင်းပုံနဲ့တေချာတင်ထားတဲ့ဒိဗာကျန်းကမှလူချင်းရရလဲအဲ့ဒါထူးဆန်းမနေဘူးလားဒိဗာကျန်းဆိုတာနတ်တို့ရဲ့တကူစွမ်းတွေကိုဖန်တီးရရှိနိုင်တဲ့ကျန်းကြီးတစ်ခုပဲလေသူကအဲ့ဒါကိုစိတ်ဝင်စားလို့ဖြစ်မှာပေါ့စိတ်ဝင်စားတယ်ပဲထားပါအောင်မဲတော့ရဲ့မဲပြင်းကစားတလုံးမှဖတ်မှမဖတ်တတ်တာဒီကျန်းကျူသူရတော့လေဘလို့လောက်ပြီးတော့လိလာလို့ရမှာလဲမဲတော့ရဲ့မေရောမှာတန်ချောင်စဉ်းစားနေတယ်။ဒါကြောင့်မေပြင်းကလေးကိုအပြစ်ပေးမဲ့ရေကိုပြန်ပြီးစဉ်းစားတင်ပါရမယ်တော့။ငါ့အောင်မင်းတို့အကြံလာပေးစရာမလိုဘူး။မေုံနဲ့မောင်ပေါ်မှာအံ့ဩသွားကြတယ်။ဘာလို့ရမယ်ဆိုတာငါသိပြီသား။မင်းတို့ကငါရဲ့အစီပါတွေပဲ။ငါ့ကိုဘလို့လှုပ်ပါဘလို့ကြိုက်ပါဆိုပြီးတော့အကြံပေးစရာမလိုဘူး။ကိုနေရာကိုတိကျဟဲ့။မေရောအုံကောင်းလိုက်လို့မေုံနဲ့မောင်ပေါ်မှာမျက်နှာငယ်လေးများကိုစီနဲ့အနောက်ဆုတ်သွားကြတယ်။မေရောကလက်တစ်ဖက်ကိုမြှောက်လိုက်ပြီးကဲตาเยกองจีโอขอทุบลาเกจ่าร่อเฮเมรออหิปี้เดกาตาเยตวินจีตะเผ็ดจันชิหลั่นกูจีตะคู่ตวินมาตะจิ้งจิ้งเนอะตันเมียงจ่าเรเมเปงกาหลั่นกูจีตวินโกอะเตจาซูซันจีนิเลียอะเซ็งหยางมีลองจีตะลองกาทงลินเลียตะเพียๆนี้กันลาเรอะนาโกยอกเดกาเซ็งหยางมีลองจีมาตะลองมา2ลองนะลองมา3ลองเพ่ตะเพียๆเมียปะลาเปอะเซ็งหยางมีลองอะเหมี่ยวเมียผิดบ่อตวาเรตอเล่ตันโลอะตันจีเนตูမေပြင်းများတုန်လှုပ်လာကလိုင်ကောင်းအတွင်းမှာတားရဲကောင်းကြီးကတိုးထွက်လာပါတယ်။တားရဲကောင်းကြီးမှာမျက်လုံးပေါင်း16လုံးရှိကတောဝတ်လိုကြီးမာတဲ့ခနာကိုကြီးလည်းရှိတယ်။ခြေလက်နဲ့ကိုရင်ကစိတ်ပိုင်းများကိုဒိန်ခွေချက်ရဲ့အခြေခွန်လိုကြေးဝါရအောင်ဝင်းလက်ပြောင်းလက်နေတဲ့အခြေခွန်ကြီးများကဖုံးအုပ်ထားကကြောကုန်းပေါ်မှာလည်းဖြူစုလိုကြီးမာလာတဲ့စူးချွန်ကြီးများကပြည့်နှံနေပါတယ်။အမီးကြီးမှာမွေးတကောင်းရဲ့ကိုလုံးလိုရှိလျက်ကအစိုးများဖြင့်ပြည့်နှံနေတယ်အမီးထိတ်မှာတော့ကြောက်တုံးကြီးတုံးအရွယ်ရှိတဲ့အစိုးကြီးတစ်ခုပါရှိတယ်။မဲပြင်းမှာတားရဲကောင်ကြီးကိုကြည့်ပြီးအလွန်ထိတ်လန့်နေမိပါရဲ့။တားရဲကောင်ကြီးမှာပါဇက်ကြီးကိုဖြေးလိုက်လို့အတန်အကျဲကြီးနဲ့အော်ဟစ်လိုက်တဲ့အခါမိန်းကလေးများအလုံးထိတ်လန့်ကြောက်ရွံ့ကုန်ကြတယ်။တားရဲကောင်ကြီးမှာမဲပြင်းကိုတေချာစိုက်ကြည့်လိုက်ပြီးမဲပြင်းတံကိုတဟုန်တို့ပြေးဝင်လာပါရဲ့။မဲပြင်းကလည်းလက်သေးကိုကျက်နေအောင်ဆုပ်လိုက်ကခြေထောက်ကိုနှစ်ဖက်ခွဲရက်လိုက်ရင်အသည့်အနေထားပြင်ဆင်လိုက်တယ်။လာစမ်းမှာမင်းကိုတက်ပြီးတော့ငါရဲ့ဖြူစင်မှုကိုတက်တည်ပြရမယ်။တားရဲကောင်ကြီးမှပြေးဝင်လာပြီးမဲပြင်းအားအစွဲကြီးဖြစ်ထိုးကိုထည့်လိုက်တယ်။တားရဲကောင်ကြီးရဲ့ပါးစပ်နှစ်ဖက်မှာတောဝက်အစွဲလိုအစွဲကြီး၆ချောင်းပါရှိတယ်။မဲပြင်းကနောက်ကိုခြေသုံးလန့်ခန့်ဆုပ်ရှောင်းလိုက်တဲ့အခါတားရဲကောင်ကြီးရဲ့ဆွေတွေကမဲပြင်းမျက်နှာအနီးမှာဝီးကနေဖြတ်တန်းသွားတယ်။မဲပြင်းကချိန်ဆွဲမနေတော့ဘဲတားရဲကောင်ကြီးရဲ့လက်ပြင်ကိုဆက်လက်နဲ့တစ်ခုနဲ့ပြက်ခတ်တိုက်ခိုက်လိုက်တယ်။ဒါပေမဲ့မဲပြင်းပြက်ခတ်လိုက်တယ်ဆက်လက်နဲ့မှတားရဲကောင်ကြီးရဲ့အကြီးကွန်ကြီးကိုထိမှန်ပြီးနောက်ပြန်ကန်ထွက်လာကမြေပေါ်ကျဆင်းသွားတယ်။
ตายกังจีมาเส้นให้ทุ่งเฉลี่ยตัวลูกแม่เพียงหัวสูงจมยาพี่ชีเร่ตัวยาขนาดกูจีเนี่ยพี่ใจพี่มาเร่แม่เพียงอาหมูบอกว่ามีคนแต่ไหนก็ตายกังจีจ้องมาสูงจมจีเดชังกูและเนี่ยพักกันท่าเร่ตายกังจีมาแม่เพียงจ้องบอกมาชีรังกูตีไหลลูกนี่มาเล่นชาไหนก็มีจีเนี่ยปุ่นเลยเร่แม่เพียงมาสูงจมกูมีลูกชายเร่มีบอกกูเส้นพี่ไหลเจ้าตัวที่ดีก็เลยลูกตัวเร่ ทีเกลูตายกังจีกูลงเนี่ยปุ่นมีบาดกูลงซีซีเนี่ยจีตัวไหนมาเร่แต่เพียงตายกังจีมาไม่ใช่จีโอลีมาลุยยันไหลปีอันนี้ที่มาสูลงจีเนี่ยไม่เพียงหัวลุยกายใช่เนี่ยไหลไปเร่สูลงจีมาเส้นเพียงแต่ละตัวเล่นเล่นเลี้ยงลาดีเพียงไม่เพียงเดียวผู้จ้าจ้าทำมาเต็มจ้าทาร์เร่กูแค่ช่างเต็มเพียงยามยาวทุ่งตรงกาช่างช้าเนี่ยจีเพียงไปเร่ด้วยจีบอกมาไม่รู้บ่าวเว้นจีชูนี่ตัวเร่กาไม่เพียงเนี่ยตายกังจีรู้ยังได้เว้ย เส้นแต่ชูมอสานี่จีนี่จ้าวเลยเชื่อว่ากะลีกูชิลี่จีนี่เชื่อมาที่กะลีมากระโดดสวนจะได้ไหมงามกูยังเลื่อนเลื่อนเนี่ยสติมาไม่หลับปุ๊บเชื่อว่าเสียเท่ากันนี่เชื่อยนไหลไปแล้วไม่เพียงบอกกูจะดูได้ชัดทุยชาเลยเด้ปีแรกก็นั่งมาจะโดดโดนเนี่ยแม่นั่นจะบอกกูจะสู้ไหลเลยยะจะดูยิ่งมามีเพียงบอกกูมือตะกังลูกโชติตัวลานี่เด้ไม่เพียงอาคุณแต่เนี่ยเชิงได้ตายกังจีกูสั่นเล่นเนี่ยเปียกเปียกแค่ตัวเลย ตายกังจีจีก็มีอาการผ่าท้วงหนักจนไม่ใช่ไหมเพียงการทะลุตาหนีไปเมื่อวันนี้มาจีชูนี่เรามังปูกาอามลูอามยาพิการไม่เป็นตายกังจีเป็นแบบกูสั่นเล่นในใต้ไข่ลมยานายมูมังปูกาอัตตะกงจงอ่อนเทไรเดือดเมื่อก้ามังปูกูเลจีเลยมังปูกาปกครองตัวพี่ตายด้วยในการลูกกูเล่นมอยาวุสุเรซีกันไม่ใช่บุลีเมื่อไรเมื่อมาบ้ามันไม่พอหรอเว้ยไม่เพียงกูแต่สั่นเล่นจีชูนี่ไปเลย ตายกังจีก็ตัวจีตัวเล็บแบบพี่ล้านนี่ไปแต่เนี่ยยังมารอจะเดินไหลกันไม่เพียงหัวสู้ใจจีเลยแต่ห้องทูพี่ลาพี่มาเลยไม่เพียงอาพี่ล้านช่างช่างยังเป็นสไลด์เจ้าตู้เชื่อว่าเนี่ยเพิ่มมายังสิลูซี่ก็เจ้าจามยากันนี่ไปรอฉันเอาจ้าลูไปไม่ยาวรอไม่เพียงเดียวอารมณ์ต้องรอตามมีเลยไม่เพียงพี่ฮะพี่ฮะเขาเดี๋ยวไม่เพียงช่างว่าช่างไรซะมาอันนี้ก็เอาเหตุผลสู้จ้าไปไม่เลยไม่เพียงมาฉันเอาดีลงไม่ยาวรอไปเพียงนี่เลย ที่ลูกพี่อะไรเจ้ามารอชอบกันรอเชื่อทุยชาไรเด็ดทุยมีอะไรส่วนพี่ไปเลยเราช้าลูไม่ยาวรอเลยไม่เพียงแถวตายกังจีมาจะห้องรูปีวันลาไปรอไม่เพียงโอ้สวยจีเนี่ยทุยชาไรไปรอเลยวันนี้ตอนที่ทุกคนจะลาไปเพียงแถวในลีบุไลทุกคนก็ทุนลากาป้าวันเจ้านั่งกูเพียงจะตัววันเลยจีชูในตัวมีอะไรลีฮะไปอุ้ยสาเรื่องมีอะไรกงจ้าเลยไม่เพียงอาตู้แต่จะเชื่อทุยปีลานี่เลยตายกังจีสวยกู แล้วเนี่ยเพื่อเพียงเพียงเจ้ากาอากงต้นทองนี่เลยตายกังจีมาเลยอันตัวจีมีเอาใจกาเชื่อกูเชื่อกูดูแลพี่มาเลยไม่เพียงอาสวยกูเปลี่ยนไปแล้วเนี่ยเพื่อเนี่ยโดนนี่เลยจีมาเลยตายกังจีเนี่ยติ้งเงินลาเลยไม่เพียงหนูมาคงอาเจียนจังไซนี่จ้าเจียนพี่เจ้าลูกสาวมาไม่เพียงเลยลูกไหนสาวมาที่ชูนี่เด็กไม่รู้เป็นเลยไม่เพียงหัวอามลูอามยามพี่กาเชื่อยนี่มีเลยไม่เพียงอากงทุ่งตรงไหนไปอาจารย์เจจีเนี่ยเอาเห็นไหนกา ตายกังจีสวยอู้แล้วเนี่ยเพื่อนชูชาเทไรไปตายกังจีมาสวยเจ้ามาชูถั่วตัวลูอารมณ์น่าเจนสว่าเอาเห็นเลยนี่บอกเลยจ้าตัวไปเชื่อมาอารมณ์อาเต็งเลยแม่นางกูเสียไม่ยอมพนันนอลูไม่เพียงจะเราเมียมาเพียงเลยเราชาเราชาตัวเลยไม่เพียงอาตู้กูรบายนี่บ้าเสียเลยหลายเลยสวยจีโอไก่เมียก้าไม่รู้ปะกูเลยไรเด้เฮ้ไม่เพียงกว่าที่ชูนี่เจ้าเมียกลิ้มเมียก้า แล้วก็ละวันทีวีอาพิจารณาก็มูลงเงียบเงียบเพียบไปเลยไม่เพียงมาเลยเอาในตัวพี่เนี่ยพี่เลี้ยไม่รู้กูจีนี่เลยไม่รู้ว่าเลยไม่เพียงกูลงจีนี่อายอะไรพี่เนี่ยพี่ก็ยังเลี้ยจีชูนี่มีไปเลยไม่พี่ตรีท่ามาปูกาที่ดันเลนเนี่ยท่าอะไรไม่เพียงนั่งมาเลี้ยจานี่ตายกังจีก้าตัวยาภาษาจีก็เพี้ยก้าไม่เพียงกูใกล้ชาเลยไปเลยตายกังจีก็นั่งเปลี่ยนจอบีนี่เดไม่เพียงมาอันนั้นกูเลี้ยจีไล่มีเสมาไป
ตายยังกังจีมาเนี่ยลองพิจารณาสูสูว่าว่าเอาเหตุเลยเปลี่ยนรอยยิ้มพิจารณาหนังนี้ลาบีอาชีพนี้ยังเช่ามาหรอมีบอกกูวงเงินเลยจ่ายตัวเลยเลยจ่ายไปเลยค่ะเชื่อลีบกูมือบอกกูทำไรค่ะขณะกูจีมาไม่เปลี่ยนมาลุเลยนี่เปลี่ยนเลยจีนี่ตัวมีอารมณ์มาเลยทุ่งเส้นเปลี่ยนไม่ได้ตายยังกังจีอาพับเปลี่ยนเลยไม่เปลี่ยนกูซาเลยอารมณ์เปลี่ยนอย่างเปลี่ยนไหมอ่ะมีมือมาเช่าไปในใจใช่ไหมวิ ตายยังกังจีอาพับเปลี่ยนเลยไม่เปลี่ยนกูซาเลยอารมณ์เปลี่ยนอย่างเปลี่ยนไหมอ่ะมีมือมาเช่าไปในใจใช่ไหมวิตายยังกังจีอาวันไปตามมาที่พี่พี่สุดทว่าลาบีผู้บังจีจะลงโน้ตที่พี่พี่จีชี้ทว่าลานี่บารีไปตาจีมางบุรินจีตะเพื่อพังกันลาบีเนาะวันนี้ปากกูทว่าตัวเลยตายยังกังจีอาวันนี้กลิ่นสามยานี่ตามยาตุยมีมาเปลี่ยนแทนตัวเชนี่มือบอกกูเปลี่ยนจากกูมารีปากกูทว่าตัวเลยไปจีเอลีมาโรไม่เปลี่ยนอ่ะตุยลิงลิงไปจากเฮียมันเดชานี่บารีฮะ
ya ba ya o he ba re. Di ro ma ji shu ni du a bang ka o he a bi za re. Me bien ga me ro gu tche sa ji lai de ka. Me ro ga a long ji na sa byung liye lakho ti ni ra gu dui lai ya re. Ta ye kang ji a wan bai ma a dui ta a bai sa re ka. Mo yu a da lo jwa do ni ba ro de. Me ro ma mette ya la ye. Aung mi me bien. Me aung mi toa ke bi. Me ye a bi dui gong lo o. Me ngang si jo tan se na ye bi. Mero ma aate te yo piyo su lai to le, shen u ma lo wa ma jene po. Shen tu, nin tu de lao ni lupi lai lu mi ya u, tu ga di ba jang u ku yu ta re tu we. Mero ga shogaro uji lai ka? Di ma ma ro, di ba jang piyo to ra badu le chale su ra, jo ma di u te ni ya la. Shen u ma alo an o to re, ta ta su, ho de, di ba jang u a ma ro shu to re su ra jo ti bi ta. Biro di wi u kain si bi, mi bing do ngā lu miu, lo kain kei rā gu le chung mati u tēni tā la. Eh? Tā su ni ngā gong tī ni āpō. A gong tī ni ārō ni ngā bāma mpio u la. A mārō rū jān sī gu gong tī bī tā bā. Tāpī mē jau mē bie ngū sāntā tē nī nē lūpī tā rā bē. A gu dī bā jān gu mē bie mā kūpū sū rā tī bī mē. Mē bie ngā tā yā gāng jī u, tā pia nāi mā mā sū rā u, a yī jān sī chanē nī nē, tā mē mā tī jā Tajang maro di te po biro ma shi sa ma du ba ni ro. Biro gowi ta ra bu bu ji u le piu lai sa ma. Chou ye a jian si rika te pi pi ni ao miyan la ni bi. Chou ne me bien o, ba du ma ta si lu ma ya nai mu so ra. Bu bu ji ti ang piu piang lai sa ma. Shien u ma da du chek kao biro tu ni ya ma tuat doa ri. Mao bu ma ta ye dui ne u bi sen doa bi. Me bien a le go bo u jen ten a tuat la ge re. Mui nan sa ma me kali rika li. Ta ye gang ji u te pi a nai ye re me bien o. Tu ye gong ta u ta pwe chi ju miyao sa cha wa ro re. San chong ta ni a shang ma me u ka lepo a gu pian lai li ya. Lepo a le ma a lo mui chai ne yenan shi re. Si miya pan tuan la ka me bien a sti jo bi wa re. Me bien gu ma bi jan ni re. Ni zo nan ni re. Ta ye gong ye tui san miya ma. Ta khan a duen tan san toa re. Mang bu ka a na ka la bi ro. Ta ne me bien. Ming a blu lo bi ro ta ye gong ji u ta pian nang ki a le. U le o rao cha lai lu le. Pelu, ngā ora gu cha lai lu re la. U lebe ore le. Ta ye gong ji gu a bian baka ni, ti ka ang lu lu mi ya bu lu, pio re mo la. Eri ma tami le jan ya da bi ro, ti gong ji wam yu rao khen lai ya re chen, tu gu re u wien bi ro pao kwe tai kai lai da we. Te nyan gong ne ke li wa la. Me bian gu bian le ko saong la cha re ka, me ro ga me ke li miao su wei se bi ro. Ke, gu chen a sa bi ngā da gu jo nya me. Gu chen a sa bi ro me bian gu, Di mengkli rite ma amin zong pite, di wi ya ru ane me, padu gangkwa chencha da le. Padu ma gangkwa me du ma shire bien anong ka le tau ka ni cha ra mo. Mero ye zaka ga ati pite toa re. Mero ka shui da ne piu lo ta re chong po wa tku gu, me bien o luan chong bi lai de. Ke me bien, di ni a sa bi me ha, mu yao nan saong ji ma ni zi am lu ro. Shui yao nan saong ne ma ni bi ro, nga ba ma amie ka za ya me kwe. Me bien ma an o ne mi de. Ta ne me mi ji. Ajin nong a biyo ro, shu yao nan saong ne u jow do re wen gwe mishi u so. Ho de, tu miya re wen gwe mishi bi me, aku ngā si ya ni, shu chong de ya doare miya ro wen gwe mishi de. Shu yao nan saong ne u, taka mishi ta mishi, wen nai twa nai mi. Me bie ngā gali bi bi biyo shun doare. Tane nan saong te be, wen lu be ya no. Ma ho de bi si ru lai bi ro, ma kain dwe ya u no. Me bie ma gao ni lai de. Shu yao nan saong ji ga, 我要南上的山人，谁家看？
ปุ่มหลับไปอะไรนั้นสั่งยันละเว็บมาแค่มีการทักกันไม่รู้ทางวันไหนเอาเล็บไปจ่ายเอเดอร์มีอะไรคุยเรื่องอะไรไปเจ๊อะไรนี่มาไม่เปลี่ยนตัวติดตั้งกันตะคุกอย่างสิเลยอาการจะมาเราช่วยในพิลล์ทารีย่างสั่งตะคุกสิ่งกันเช็คเงาลงวิธีพิมพ์ยามเข้าไปแค่วันเอียกระดิบามีเปลี่ยนเส้นทารากูจะย่าเลยย่างสั่งจีบอกกูเพื่อนทายทารีย์ใช่ไหม ยังจำบ่มาเข็นทารีกระดิบ้าเอียขึ้นจีจวงกูนึกวันตัวเลยกระดิบ้าเข็นจีมาเต็งใจมีอารมณ์นุ่นยันลากาเสียงมันเนี่ยเปลี่ยนตัวไปเปลี่ยนไปรออีสันยันยอนนี่เลยไม่เปลี่ยนมาเอียเข็นวัดวัวจ้าไปคงเป้าไล่เสียงดูตลอดลู่เลยกูแค่ไล่เนี่ยอภิโยจีเปลี่ยนไปเลยยังเอาเทคามาโรช่วยกันเราเชื่อมากเจ้าเด็กจันทร์คู่ชาตัวเลยที่รู้เนี่ยตามเพื่อตัวไปชี้ยันนากูติดชาจีกันตาลี ตาลี่สวนเหนียวจ้าตาบุเชียงยาวไปกว่าเชียงกับพี่สุบีเรก้าตาพี่ตัวช่วยประคับจังหวะเทตีไหลไปช่วยเอาหน้าสองจิ๋วตัดเชะเก๊กขัดจีไหลเด้ที่รู้ยันในเชียงสุวินเชียงทุกกาช่วยคนตะเคียงกูนักการในเล็บจีชูเนี่ยใช่ไหมที่เชียงไม่เพียงว่าเชียงลิมบุตรเชียงกังไหมเชียงกับพี่สุบีน่าตั้งเอวท่าเก๊กาชีเอ็นซีอุปีลังเก๋เลยเชียงอุยตากลีกาไม่เกี่ยนในแดนจ้าคุยกว่ายาลู อัตตะกงเหตุการณ์งูจุ้ยนี่เลยทุกเจ้าที่พักการศึกษาสองปอมาสอกษาหนี้เลยไม่เพียงอาจารย์ตีตัวก็กังทางจีไรเลยอ้าวคลิ้งงูนี่บ้าละคลิ้งมาสู้สู้ว่าอ๋อเห็นงูจุ้ยนี่รู้ไม่เพียงอาแค่ในมาทวนละก็เชื่อในไทยในแค่ในกูเปลี่ยนเกเรช่วยไปเข้าปอมาต้นในเควียแข่งกังลีกังงูจุ้ยนี่เลยฮอดอ่ะถ้าช่วยกันเราอย่าตาลีไปเพียงไหมช่วยกันเราเป็นยาตัวลูกบ้าเลย แม่เพี้ยมากะลีกงงจีเองกังลีเย่แม่เพี้ยนลาเลยไหมมังงูเนี่ยหรอเนาะกะลีมาแม่เพี้ยมยันหนาวตัวเลยค่ะปูมงูอยู่รอเลยแม่เพี้ยงอ่ะยูส่งช่อมอยู่ตัวเลยช่อมอยู่รวมไม่ยาลูกน้าส่งเนาะตะแคบีมาช้าทารีปลาเหล่าโตกะลีจะคู่สวยอยู่กับดิคันไรเดปลาเหล่าโตแตงจานิกังกะลีเงี้ยก็เช็ดเช็งงูตีตัวไปรอปลาเหล่าโตก็ไล่หลังจีชูนี่บารีเข้าไปกะลีเย่แกมังงูวานิปลาเหล่าโตแตงลีน่าถังเนาะ กลิ้งเงี้ยมาเปล่าตัวกูจีเนี่ยยังลงมีอันนี้ตลอดเลยปีแรกค่ะแม่เพี้ยนแหละด้วยมาเปล่าตัวกูใส่อยู่หลายปีแล้วตู้เล่มยาในกูรันติดแค่นี้เลยกลิ้งเงี้ยมาเปล่าตัวกูสมัยเปียติดแค่ตาจังจ้าลาเรก้ามาแม่เพี้ยมาอันล้นนานนี่ลาเลยที่รู้เนี่ยกลิ้งเลยเทมาเปล่าตัวกูสวยลู่อยู่หลายเดกลิ้งเงี้ยมาแม่เพี้ยงงูจีก็โดนตาทลายเลยอันงูจีเนี่ยจะเจอเจอในแต่ปีปีเดียวแต่พี่พี่จีทัวร์ลาเกเลย ช่วยไปเข้ามาไอ้นี่ยามากไปเข้าจูบยาจ่าไปแจมยังบอกเช่าอะไรแจมยังบอกมาปะปูจีไทยนี่ยามากูลงจีก็จะพี่ๆปูตั้งช่วยกันจีมาอะไรแม่เพี้ยนจีนี่สมาบีกะลีมีลงมีอาการอันนี้ยังเพี้ยเพียงเลยตัวบีอันนี้แจมยามเพี้ยเพี้ยแค่ไล่ลียาแม่เพี้ยมาช่างเจมียาไรไปอันนี้แจมยามที่มันไปรอเลื่อนถอดตัวอะไรแม่เพี้ยเลื่อนถอดตัวเราก็มีเนี่ยค่ะกะลีลีก็ชิมอันนี้เลยแม่เพี้ยงอาจารย์บอกมากงทายเนี่ย เอาไหมที่กะลีกางาที่เราตบหัวใจนี่ว่าละกะลีลีมาไม่เพียงหัวเล็บเพียงสองส่วนเลยไม่เพียงอ่ะยังถอดไปรอหน้ากูเล็บพี่เลยค่ะกะลีกาเป็นสามารถลิมยากูสู้อยู่เปียมารีไม่เพียงมาเชื่อพี่ตัวเลยหน้ากาลิเพียงสู้แค่นี้อาเจ้าเชื่อกูไม่ยอมไปหน้ากูถือใจชอบป่าตัวเลยยาเกลีลีกาไม่เพียงหัวข้ามาแผ่นเช่ากันเลยไปลิงอาจจะแข็งเลวยันไหลยาเนี่ยจะบอกเลยไม่เอาแต่ไหนเด้ แม่เพี้ยมาเนี่ยจะในใจไม่เป็นอากูเปลี่ยวใจลาลากูกะลีกาจีกาและเขาละว่าตีเลียชิมอนีบารีที่กะลีกาตุ้มยาวลอยอะไรเต็มเปลี่ยนเนี่ยบอกไหมอะไรล่ะงาตาเปลี่ยนลอยหนอเทนนาบิงูรู้ไหมกะลีมาแม่เพี้ยงหัวมิวส่งซอกซานีเลียแม่เพี้ยงอะไรแรงเช่าช้านี่ยาเลยแม่เพี้ยงมาแข็งเปลี่ยนหัวเปียถอดไปรออาการจะกล่าวไปทาร์ไรเดตัวต่อเลยกะลีมาแล้วไม่เช่าแต่เช่าแต่เนี่ยเช่าไรลาบี อาการตะการกูเช่าเนี่ยสั่งกันเท่าไรยาอาการตะการเช่าจีบาลื่นถอดตัวไปไม่เพียงมาตะการเนี่ยดูลื่นถอดตัวยาเลยไม่เพียงอาการลี้หัวจีไรเด็กค่ะกะลี้ยกูลงมาเส้นจีตะการยังกูลงหนูจีมาเนี่ยเอาตัวยาเลยกะลี้ค่ะไม่เพียงหัวไหลยาคอยซ้อมไม่ซ้อมไม่รู้มาปีมาตาสกันเนี่ยพี่สุเรไม่เพียงอาการเท่าไรมาซ้อมบุนี่อาการซ้อมจะเนี่ยเนี่ยมาซ้อมจะมั้งไม่เพียงเปลี่ยนอะไรเด็กค่ะกะลี้มาวันเนี่ยตัวก้า ไม่เป็นอาชีพเลยสู้ว่าตัวแต่เนี่ยเอาเหี้ยไรเด้กะลีบเสด็จมาอาจารย์ไล่เมียทั่วโบราณก็ไม่เป็นหัวใจแต่มันไม่ที่มันเนี่ยอาจารย์ไล่เมียมาลงสู้ว่าลารามู
没边啊，拿北边罗奥黑尼的，啊，这着哪尼的格里呗？没边啊，着大车大为格里面那个细细进来个，格里奥那车不木接浪苏下来奥丹嘞，边来奥黑来里呀，奥我尼的格里边我得多嘞。对了，您老家让俺来奥奈呢，格里嘛两边大为罗奥我里多嘞，提罗嘛带过这狗嘛帮奥尼的，说个罗生物个，边边的来呢皮穿哪个？阿罗嘿没边。你阿大怕老大嘞，没别阿先我进来呢，爸妈们老保，格林我你路听比你阿吧，还讲嘛？你表林表啥么弄呢？喏，阿大你难接你阿哦，阿面是呢单面呢嘿。先我个表表叔叔呢，都为他人阿婆太认识英子嘛，姐弟有些票来在看，票问他在呢单面的库嘛，单单包包拿嘞，都单面那么听嘛，三人那面，这是在吃饱拉个。没边我别看到嘞，没边嘛边来么大概在哪家？南上江边嘛，空包中途个上山那样嘞。上午别看来的三人那面嘛，江边我出门那个，江边嘛这边晚间报名皮包多嘞。我到南京的那个什么头对比了，上午嘛三人那面我的日子，我别看到呗呢，某个我的车皮的车皮点来的，离我要的个三人那面嘛。别不容易路往来进来变得难比，没边我来人提门嘞，没边上山人的起码咯，全都因那个里眼你有少多嘞，生物也打个里嘛，没边也渐渐为个人的攀手干来个，没边我扫出水他来的，生物个是毛里，啥边来打嘞，打我南京的都啥打啥边来，个里眼嘛不是几片里，没边我不是追我水他人变身里嘞。他啊，跑去弄你家嘞！南上屯的你阿妈阿蛋家路进来抬杠，没落个卡的牌套里，没带钱你要对呀嘞！先我个退两大位，嘿，你妈先住！阿姑正说你妈个，那个是比罗内的亏我，那边你阿没钱好啦，别钱阿边要拿嘞！今年么多片不得人拿嘞，他诈骗人，诈骗就没把握没，阿妈罗把弄你阿嘞，我哩没骗没骗啊！没边我乱么查吧呢，阿妈罗，阿妈罗他怕老大嘞。没边阿阿大了，阿奶真呢伊，阿拉阿家阿妹只要你呢，没看见奶罗老妹阿拉怕撇嘞。阿妈罗，就嘛没事人哪里么巴布罗阿妈罗听你阿啦。没罗背后来这卡嘛先乌扛我大嘞，就跟那个阿蛋女嫁给那个拖金尼阿嫁呗。没边阿格里个老婆奶奶大大，阿妈罗阿被没边哦，三人呢对呢撇开来，阿妈罗也打个没边个。突然那来呢，老尼他被对嘞，没边啊！这钱抵干被落大包，他们看见阿妈罗呢，没边呢家人嘛，都得过得大包里撇烂嘛，阿妈没。先我爸妈们表来闹吧不？先我也打个里个这皮皮抵个大包，帮忙一月三片，边来边来大包嘞。说个罗个格里个高气就来这个没罗个，都伢因我拉来的一卡，爱的呀爱的老尼亚的阿妈罗耶，阿妈罗过几瑞个。怎么背不啦？嘿，先头，你不如表来打嘞。我个你妈吧，你那都人家抱他嘞，妈吧嘿。你诶，对么多大么事，干嘛里的要转你呀？阿妈因我，母舅咪就表你来打。你个哟，阿几瑞个，没等背不啦诶。他来吧罗，阿妈罗。阿妈罗少年啊，昼夜难上嘛吧。今年三月昼夜难上嘛，三年没收耶，没必要多么提拔嘞。就表达过让妈阿婆们老陪呢，老面在十六年没睡呢，就阿妈罗阿姐你奶奶家里面，先阿妈没罗过，老忙地的几年几个到底靠来巴罗哩。先头，你家比伢个妈妈你也没嘛呗？伊哩，阿罗你老没罗好多，你讲阿罗个，阿爷这样路，实在哪里没三毛？你也难上嘛哩？阿们内部，阿妈哩阿奶阿爷睡嘞，奶奶头先没罗包，阿叫你阿爹没？先我个里气味列出来的，东里两间要得干嘛？没罗把国际来比。嘿，先头，阿弟没变出来个里马里哦，你姐姐大面的大比人，等你没变啊，你我辛苦比了，你也没罗亚路哦，路有大里没黑，你哪里啦？没罗个先我个没听没面进的进来个，阿妈罗变没顺了，不是被逼，意思是变什么？都苗里家里哦，搞么大什么呢？就弄得家里表他来用没？就先头个没罗素的下路，蛮毛病咯，拍对你也都唔好不？就他多嘞多，酸嘞都包拉来酸，就个叽叽啾啾呢，
Hori naga chong teo. Tu gu bo ma gu rai luan chong bi lai me lu de yao ba. Yi ba. Nidake chong ne cheng cha ma gu lu piong nai ba zi lu ngā su tang bi ba re. Shien hu ma nan sang ji dren ma sen ta toa re. Me bien ma tai long tkhu ni ma kha kou kou kli jen ni re. Me bien. Min le toa na ro. Tang ma ma re me me ji. Tami cha me me ji ru ma na ma chen chen gadao ka sa piya bi. Me ro ka ta bien ta cha cha li ye. Ba ma say ma gang piya ma ni ne me bien. Ta mi ne ba ma sa imu. Nga ma ri jau nga ti bi ta. Ta pi ne twa ta re ma na ma re su bi me. Say ni say ta ma du yin. Bang san lu mi ya ra thong sa me li. Tiki sao di ma bi si zi ro. Kaung shen shen ta bi so so anna yu lai. Mne piya yau ta ne me ne nga ne. Tien cha yi sa tien cha me. Me piya ma mien long piu toa ka. Mi me ji ne tien cha yi su ro. Ho de li. Mi u tien cha bi me. Pi nya a ma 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 si ro ra. Diro ngā kūrāi mē mīngu tēn jā bē mē. Tāpī mē ngā sī mē nē. Tā mē tā bē jāi tē. Tā kā tēn bī tāo nā rukā tā mē tēn bē jēmū. Tā kā pio bī tā sā kāo lē nā rukā tā mē pio jēmū sō rō. Mē tī tī jā āyōng sū sāi bī tīn yū mā pī mē mē bēn. Mē bēn mā sī ā tā jā tā kā kāng tā chā nī lāi bā rō rī. Pre tā mē sī nā yā tī mā lē jmā rīyā chā nē kā nī sā lēng kāo mē sā gu tīn sā bī tā mā pī bā rī. Aku lumiu cheng bibi abina sene dwele jizu miya ji itamare sheng.